ကဲပါနောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့မော်ဘီတိုက်ကြီးနဲ့ထန်းစပင်ကိုချိတ်ဆက်မဲ့ကုတ်ကဝသဒ္ဓါဖွင့်တော်မယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါရဲ့ရှင်ရန်ကုန်တိုင်းဒေသကြီးမော်ဘီတိုက်ကြီးနဲ့မြို့နယ်တွေဘက်ကနေတိုက်ကြီးမြို့နယ်တွေကနေထန်းသမင်မြို့နယ်ကိုအနည်းဆုံးသွာလာနိုင်တဲ့ကုတ်ကဝမြစ်ကိုဖြတ်ပြီးတိစောက်နေတဲ့ကုတ်ကဝသဒ္ဓါကတော့ပြီးစီးသွားပြီလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒါဒီကုတ်ကဝသဒ္ဓါကိုပြီးခဲ့တဲ့2014ခုနှစ်ကတည်းကစတင်ပြီးရောဆောက်လုပ်တာဖြစ်ပြီးတော့ဒါအချိန်ကာလအနေနဲ့ဆိုရင်နှစ်နှစ်အချိန်ယူတိစောက်ထားရလည်းဖြစ်ပါတယ်ဒီလမှာပဲအပိသက်လှုပ်ဆောင်ပြီးစီးနေပြီဖြစ်ပေမဲ့လည်းဒါသဒ္ဓါဖွင့်ပွဲကိုတော့ဘောနော်ဒီနောက်လာထဲမှာကျင်းပသွားမယ်ဆိုပြီးတော့လည်းသိရှိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါသဒ္ဓါဆောက်လုပ်ရေးစီမံကိန်းအထူးအဖွဲ့တက်ကတာဝန်ရှိသူတဦးရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင့်ရေချောင်းအနေနဲ့အရန်အသုံးတက်တဲ့မြစ်ဖြစ်ပါတယ်ရန်ကုန်မြို့မှာသုံးနေတဲ့တိဆောက်ပစ္စည်းအထူးသဖြင့်ကြောက်စရစ်တွေပေါ့နော်ကြောက်စရစ်တွေကို ARD မြစ်ကနေတယ်လာတဲ့ CV တွေတွေကတော့ဒီကုတ်ကဝမြစ်ကဖြတ်ပြီးသွားတာဖြစ်ပါတယ်တကယ်အသုံးတက်တဲ့လမ်းကြောင်းဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့ဒီဖြီးပေါ့မြစ်တွင်သွားလာတဲ့ရေရှင်တွေအစဉ်ပြောင်းဆိုပြီးရေထဲမှာ120မီတာကျယ်ရှိတဲ့ခန်းဝင်ထားပြီးတိစောက်ပြီးတာဖြစ်ပါတယ်ဒီတရားကြီးကဆောင်ရွက်ပြီးလုံးဝရာနှုန်းပြီးဆောင်ရွက်ပြီးစီးပြီးလို့တင်ပြထားပါတယ်အဲ့ဖွင့်မဲ့အစီအစဉ်ကကျွန်တော်တို့ဝန်ကြီးဌာနရဲ့လူကြီးတွေစီမံနေမှာဘယ်ချင်းဖွင့်တော့ကျွန်တော်မသိရသေးပါခင်ဗျာဟုတ်ကဲ့ပါဒီသဒ္ဓါကတော့ကုတ်ကဝမြစ်ကိုဖြတ်ပြီးတော့ထန်းသဘင်ဘက်မှာရှိတဲ့လမူရန်လန်းစိတ်လန်းကိုပေါ့နော်ဆက်သွဲထားတာလည်းဖြစ်ပါတယ်သဒ္ဓါအရှိအနေနဲ့ဆိုရင်တော့694.5မီတာရှည်တာဖြစ်ပြီးတော့ရင်းနှလန်းသွားဖြစ်တယ်လို့85တန်ရင်းအထိခဏရေရှိတယ်လို့လည်းသိရပါတယ်ဒီလမ်းပိုင်းမှာဆိုရင်တော့မော်တော်ယာဉ်တွေဖြတ်တန်းသွားလာမှုများတဲ့အတွက်အခုလိုမျိုးတရားတိစောက်တာဖြစ်တယ်လို့လည်းစီမံကိန်းတာဝန်ရှိသူကလည်းပြောကြားထားတာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ဒါကြောင့်မယ်ပေါ့နော်ဒါတာဝန်ရှိသူတို့ဦးရဲ့ပြောဆိုမှုတွေကိုလည်းပြည်သက်တွေအတွက်ဆက်လက်ပြီးတင်ဆက်ပေးလိုက်ပါတယ်ရှင်ကျွန်တော်တို့ကုတ်ကဝမြစ်တစ်ဖက်ကမ်းဖြစ်နေတဲ့ဘောလေကျုံပေါ့နော်ဘောလေကျုံမှာဆိုကျွန်တော်တို့ကြီးပါပေါ့26ဝရှိတယ်ဒီတရားမရှိခင်တော့တို့ကရန်ကုန်ဘက်ကူးမဆိုရှိရင်ဒီကုတ်ကဝမြစ်ကိုဖြတ်ပြီးတော့ဆက်လေးလေးနဲ့ကူးရတဲ့ခါကျတော့သွားလာခက်ခဲတာပေါ့နော်အခုဒီတိုင်းပြီးသွားတဲ့အတွက်ကြောင့်အထူးသဖြင့်တော့ဘောလေကျွန်း26ဝပြည်သူလူတွေရန်ကုန်မြို့အလွယ်တကူသွားလာနိုင်မှာဖြစ်ပါတယ်အမြင့်ဆုံးအချိန်မှာတောင်းပါပဲကျွန်တော်တို့ကတင်မော့တွေဖြတ်တန်းသွားနိုင်လို့ဆိုပြီးတော့ဒီ free boat ကို12မီတာထားပေးထားပါတယ်အကျယ်ကတော့ကျွန်တော်တို့မီတာ100ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီသဒ္ဓါဟာဆိုရင်တော့ဒါတမိုးငွေကျပ်တန်း1500ကုန်ကြခံတိစောက်ထားတဲ့ဒါတန်ကူကွန်ကရစ်အမျိုးအစားဖြစ်ပြီးတော့လက်ရှိရင်ဖြတ်တန်းကွင့်ပေးထားပြီပေါ့နော်ယာယီပေးထားပေမဲ့လည်းအချောသက်လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာဆိုရင်တော့ဒီသဒ္ဓါကိုခဏပိတ်ထားသွားအောင်မယ်ဆိုပြီးတော့လည်းသိရှိရပါတယ်